မင်္ဂလာပါခင်ဗျာကျွန်တော်ဒီသင်ခန်းစာလေးမှာဆိုရင်ကျွန်တော်တို့ computer user name change လို့ရနိုင်တဲ့နည်းလမ်းလေးနှစ်ခုကိုဒီသင်ခန်းစာလေးမှာကျွန်တော်အမျှဝေပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့အခုနောက်ပိုင်း computer တွေဝယ်တဲ့အခါမှာ computer တွေကိုကျွန်တော်တို့က scan တွေပဲဝယ်ကြတာများတယ်ပေါ့နော်ကိုယ်တငယ်ချင်းစီရပဲဖြစ်ဖြစ်အသိမိတ်ဆွေတရားရောက်စီရပဲဖြစ်ဖြစ် computer scan လေးတွေကျွန်တော်တို့ရှာပြီးတော့ဝယ်ကြတယ်အဲ့တော့ computer ဝယ်တဲ့အခါမှာ computer မှာကျွန်တော်တို့ user name ဆိုတာတွေရှိတယ်အဲ့တော့သူတို့ရဲ့ computer user name ကသူတို့ရှိမှာတော့သူတို့နာမည်လေးပဲဖြစ်နေလိမ့်မယ်ဒါပေမဲ့ကိုကဝယ်လာတဲ့အခါမှာကိုယ့်ရဲ့နာမည်လေးနဲ့ user name ကိုပြန်ပြီးတော့ change တဲ့အခါမှာကျွန်တော်တို့မ change တဲ့တော်တော်လေးတိုင်ပတ်ပါတယ်အဲ့တော့ဒီသင်ခန်းစာလေးမှာကျွန်တော်က computer user name ကို change လို့ရတဲ့နည်းလမ်းလေးနှစ်ခုကိုပြောပြပေးသွားမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ computer user name change တာနဲ့တပြိုင်တည်းchange တက်သွားပြီဆိုတာနဲ့ကိုယ့်ရဲ့ computer password တွေလည်းကျွန်တော်တို့ပေးလို့ရတယ် password တွေပြန်ပြီးတော့လည်း change လို့ရမှာဖြစ်ပါတယ်အဲ့တော့ password change တဲ့နည်းလေးလည်းဒီသင်ခန်းစာလေးမှာထည့်ပြီးတော့သင်ကြားပေးသွားမှာဖြစ်ပါတယ်အဲ့တော့နည်းလမ်းလေးနှစ်နည်းနဲ့ကျွန်တော်တို့ပြုလုပ်လို့ရတာဖြစ်တဲ့အတွက်ပထမနည်းလမ်းလေးကကျွန်တော်တို့ keyboard ကနေပြီးတော့ window logo နဲ့ R နဲ့ကိုတွဲပြီးတော့မှနှိပ်လိုက်ပါမယ် run ဆိုတဲ့ဘောက်လေးကိုကျွန်တော်တို့ခေါ်လိုက်မယ်အဲ့တော့ keyboard ကနေပြီးတော့ window logo နဲ့ R နဲ့ကိုနှိပ်လိုက်တာနဲ့ကျွန်တော်တို့ run ဘောက်လေးကြာလာတယ်ဒီရဲ့ run ဘောက်ထဲမှာနံပါတ်1နည်းလမ်းလေးကကျွန်တော်တို့ CON TR1 control ဆိုပြီးတော့ကျွန်တော်တို့ရိုက်ထည့်ပေးရပါမယ် control လို့ရပြီးသွားပြီဆိုတာနဲ့ keyword က enter ခေါက်လို့လည်းရတယ် okay ကိုနှိပ်လည်းရပါတယ်အဲ့တော့ okay နှိပ်လိုက်တယ် okay နှိပ်ပြီးသွားပြီဆိုတာနဲ့ကျွန်တော်တို့ဒီမှာ user account ဆိုတာလေးရှိတယ်ဒီနေရာရောက်သွားပြီဆိုရင်ကျွန်တော်တို့နည်းနည်းလေးအရေးကြီးတယ်เนาะတခြားကျွန်တော်တို့မသက်ဆိုင်တဲ့နေရာတွေကိုရှောက်ပြီးတော့မဝင်ပါနဲ့ control panel တွေကိုရောက်သွားပြီဆိုတာနဲ့ကိုလောက်ချင်တဲ့ target လေးကိုဓာတ်ရိုက်သွားပြီးတော့မှတန်ပြီးပြုပြင်ပေးရပါမယ်တခြားကျွန်တော်တို့မလိုအပ်တဲ့အပိုင်းတွေကိုရှောက်ပြီးတော့မဝင်နဲ့เนาะဒီနေရာမှာကျွန်တော်တို့က computer ရဲ့ user account name ကို change ချင်တာဖြစ်တဲ့အတွက် user account ဆိုတဲ့အထဲကိုကျွန်တော်တို့ဝင်လိုက်မယ် user account နဲ့ကိုဝင်ပြီးသွားပြီဆိုတာနဲ့ဒီနေရာလေးကိုရောက်လာတယ်ကျွန်တော်တို့နောက်ထပ် user account ဆိုတဲ့အထဲကိုဆက်ပြီးတော့ဝင်လိုက်ပါမယ်အခုဒီလိုမျိုးနေရာလေးကိုရောက်လာတယ်အဲ့တော့ဒီထဲကိုရောက်လာပြီဆိုတာနဲ့ကျွန်တော်တို့ manage another account ဆိုတဲ့အထဲကိုကျွန်တော်တို့သွားပြီးတော့ဝင်လိုက်ပါမယ်ဒီနေရာလေးကိုရောက်သွားပါမယ်ဒီနေရာကိုရောက်လာပြီဆိုရင်တော့အခုကျွန်တော်တို့ရဲ့ computer ထဲမှာ user account တွေဖွင့်ထားခဲ့သမျှကိုသူကဒီနေရာလေးမှာပြပေးနေပါလိမ့်မယ်လက်ရှိကျွန်တော်ရဲ့ computer မှာတော့ user account ကတစ်ခုတည်းပဲဖွင့်ထားတာဖြစ်တဲ့အတွက်တစ်ခုတည်းပဲပြနေတယ်တကယ်လို့မိတ်ဆွေရဲ့ computer မှာဆိုရင်တော့ဒါ user name ကနှစ်ခုလည်းဖြစ်ရင်ဖြစ်မယ်သုံးခုလည်းဖြစ်ရင်ဖြစ်မယ်ပေါ့နော်အဲ့တော့ကို user name account ကိုပြောင်းကျင်တဲ့ account တွေကိုကျွန်တော်တို့တစ်ချက်နှိပ်ပြီးတော့ဝင်လိုက်ပါမယ်ဝင်လိုက်တာနဲ့ကျွန်တော်တို့ဒီရဲ့နေရာလေးကိုရောက်လာတယ်အဲ့တော့ဒီနေရာလေးကကျွန်တော်တို့ computer ရဲ့ user account name တွေကို change လို့လည်းရတယ် password တွေ change လို့ရမယ် account type ပုံစံတွေကျွန်တော်တို့ change လို့ရမယ်ပေါ့နော်အဲ့တော့ဒီသင်ခန်းစာလေးမှာကျွန်တော်တို့ computer password ပြောင်းတဲ့နည်းလမ်းလေးနဲ့user account name change တဲ့နည်းလမ်းလေးကိုပြပေးသွားမှာဖြစ်တဲ့အတွက် change the account name ဆိုတဲ့အထဲကိုကျွန်တော်တို့ဝင်လိုက်ပါမယ်အဲ့တော့ new account name အခုလောလောဆယ်ကျွန်တော်တို့ E2B computer ဆိုပြီးတော့မှနာမည်လေးပေးထားတယ်ဒီနေရာမှာကျွန်တော်တို့ကိုပေးချင်တဲ့ကိုယ့်ရဲ့နာမည်လေးနဲ့ကျွန်တော်တို့ပြောင်းလဲကြည့်လိုက်ပါမယ်နိုင်လင်းထွန်းဆိုပြီးတော့ပြောင်းလဲလိုက်တယ်အဲ့တော့ပြောင်းပြီးသွားပြီဆိုတာနဲ့ဒီမှာကျွန်တော်တို့ chain name ဆိုတာလေးလောက်လိုက်မယ် chain name လေးလောက်လိုက်တာနဲ့ဒီဘက်ဘေးမှာကျွန်တော်တို့ account နာမည်က E2B computer လို့မဟုတ်တော့ဘဲနဲ့နိုင်လင်းထွန်းဆိုပြီးတော့ကျွန်တော်တို့ပြောင်းသွားမှာဖြစ်ပါတယ်အဲ့တော့ကိုယ့်ရဲ့ computer မှာကိုယ်ဝယ်လာတဲ့ computer လေးမှာလည်းကျွန်တော်တို့ account name တွေ change နေတယ်ဆိုရင်အခုနီလန်လေးအတိုင်းကျွန်တော်တို့ change လို့ရပါတယ်ဒါကတော့ကျွန်တော်တို့ပထမ change လို့ရနိုင်တဲ့ပထမနီလန်လေးဖြစ်ပါတယ်နောက်တစ်ခုကကျွန်တော်တို့ဒီနေရာလေးမှာ change the password လက်ရှိကိုယ့်ရဲ့ computer က password ပေးပြီးသားဆိုရင်တော့ change the password ဆိုပြီးတော့ပေါ်နေလိမ့်မယ်တကယ်လို့ကိုယ့်ရဲ့ computer က password လုံးဝမပေးရသေးဘူးအခုမှ computer ကို password စပြီးတော့မှပေးမှာဆိုရင်တော့ဒီနေရာလေးမှာ create the password ဆိုပြီးတော့ဖြစ်နေပါလိမ့်မယ်အဲ့တော့ဒီနေရာမှာကျွန်တော်တို့ create the password ကိုနှိပ်လိုက်တယ်ဆိုရင်ကိုယ့်ရဲ့ computer password စပြီးတော့မှပေးမဲ့နေရာလေးကိုရောက်သွားလိမ့်မယ်အခုလက်ရှိတော့ကျွန်တော်ရဲ့ computer က password ပေးပြီးသားဖြစ်တဲ့အတွက် change the password ဆိုတာလေးကျွန်တော်တို့ပေါ်နေတယ် computer ရဲ့ password ကိုပြန်လည်ပြီးတော့မှပြောင်းချင်တယ်ဆိုရင်တော့ change the password တွေကိုကျွန်တော်တို့ဝင်လိုက်ပါမယ်အခုဒီမှာ current password အခုလက်ရှိ password ကကျွန်တော်တို့ပါလဲကိုပေးချင်တဲ့ဒီကိုလက်ရှိပေးထားတဲ့ password လေးကိုရိုက်ထည့်မယ်နောက်ထပ်အသစ်တွေထပ်ပြီးတော့ပေးချင်တယ်ဆိုရင်လည်း new password မှာအသစ်ပေးမယ် confine password မှာကျွန်တော်တို့ဒီ new password မှာပေးခဲ့တဲ့ password လေးကိုပဲ confine password ကျွန်တော်တို့လုပ်ပေးမယ်ဒါလေးတွေအားလုံးလုပ်ပြီးသွားပြီဆိုရင်တော့ change password ဆိုတာလေးလည်းကျွန်တော်တို့နှိပ်ခက်လိုက်လို့ရပါတယ်အခုဒါကတော့ကျွန်တော်တို့ computer ကို password change လို့ရနိုင်တဲ့နည်းလမ်းလေးဖြစ်ပါတယ်အဲ့တော့ဒီနည်းလမ်းလေးကကျွန်တော်တို့ computer account user name ကိုပြောင်းလဲလို့ရနိုင်တဲ့ပထမနည်းလမ်းလေးဖြစ်တဲ့ဒီနီလန်လေးကျွန်တော်တို့လုံးတက်လောက်မယ်လို့ထင်တယ်နော်နောက်ထပ်ကျွန်တော်တို့ဒုတိယနီလန်လေးက keyboard ကနေ window logo နဲ့ R နဲ့ကိုပဲတွဲပြီးတော့နှိပ်လိုက်ပါမယ်ဒါကဒုတိယနီလန်လေးနော်အဲ့တော့ window logo နဲ့ R နဲ့ကိုတွဲပြီးတော့နှိပ်လိုက်မယ် run ဆိုတဲ့ဘောက်လေးချလာတယ်ဒီ
ဒီရဲ့ပေါက်ထဲမှာကျွန်တော်တို့ COMB mgmt.msc ဆိုပြီးတော့မှရိုက်ထည့်ပေးရပါမယ်ဒီရဲ့ run command လေးကကျွန်တော်တို့ computer management ဆိုတဲ့အထဲကိုကျွန်တော်တို့ဝင်တဲ့ run command လေးဖြစ်ပါတယ် COMB mgmt.msc ဆိုပြီးတော့ရိုက်ထည့်ပေးရပါမယ်စလုံးပေါင်းလွဲလို့မရပါဘူး okay လေးနေလိုက်မယ်Okay နေလိုက်တာနဲ့ကျွန်တော်တို့ဒီမှာ computer management ဆိုတဲ့ဘောက်လေးကြာလာတယ်အဲ့တော့ဒီရဲ့အထဲမှာကျွန်တော်တို့ local user and group ဆိုတာလေးရှိတယ်သူ့အထဲကို click တစ်ချက်နှိပ်ပြီးတော့ဝင်လိုက်ပါမယ် user ဆိုတဲ့အထဲကိုကျွန်တော်တို့ click နှစ်ချက်နှိပ်ပြီးတော့ဝင်လိုက်မယ်နှိပ်လိုက်တာနဲ့ကျွန်တော်တို့ဒီနေရာမှာကျွန်တော်တို့ကိုယ့်ရဲ့ computer name လေးကိုကျွန်တော်တို့တွေ့အောင်ရှာပေးရပါမယ် E2B computer ဆိုလဲ computer ပေါ့နော်နိုင်လင်းထွန်းဆိုလဲနိုင်လင်းထွန်းကိုပေးထားတဲ့ကိုယ့်ရဲ့ computer နာမည်လေးတွေ့အောင်ရှာပေးရပါမယ်တခြားကျွန်တော်တို့ administrator တွေ default account တွေ guest account တွေကိုကျွန်တော်တို့လုံးဝမဝင်ဘူးเนาะကိုနာမည်ပြောင်းခြင်းနဲ့ account လေးတဲကိုပဲကျွန်တော်တို့မှန်မှန်ကန်ကန်ဝင်ပေးရပါမယ်အဲ့တော့ဒီရဲ့နာမည်လေးကိုကျွန်တော်တို့ကပြောင်းကျင်တာဖြစ်တဲ့အတွက်သူ့ပေါ်မှာ click နှစ်ချက်နှိပ်လိုက်ပါမယ်နှိပ်လိုက်တာနဲ့ကျွန်တော်တို့ဒီရဲ့ဘောက်လေးကြာလာပါတယ်အဲ့တော့တကယ်လို့ကိုက click နှစ်ချက်မနှိပ်ချင်ဘူးဆိုလဲသူ့ရဲ့နာမည်လေးပေါ်မှာ right click နှိပ်မယ် property ထဲကိုဝင်လဲကျွန်တော်တို့တူတူပဲเนาะကိုကြိုက်တဲ့နီလန်းနဲ့လုပ်လို့ရပါတယ်အဲ့တော့ဒီနေရာမှာ full name ဆိုတဲ့နေရာမှာကိုပေးခြင်းတဲ့နာမည်လေးကျွန်တော်တို့ပြောင်းလဲလို့ရပါသေးတယ်အဲ့တော့ဒီနာမည်လေးကိုမကြိုက်ဘူးတခြားနာမည်လေးနဲ့အစားထိုးပြီးပြောင်းခြင်းနဲ့ဆိုရင်လည်းကျွန်တော်တို့ပြောင်းလဲလို့ရသွားမှာဖြစ်ပါတယ်အဲ့တော့အခုဒါဆိုရင်ကျွန်တော်တို့ဒီမှာတော့ပြောင်းမပြတော့เนาะဒါကကျွန်တော်တို့ဒုတိယပြုလုပ်လို့ရနိုင်တဲ့နီလန်းလေးနှစ်ခုဖြစ်ပါတယ်အဲ့တော့ကိုယ့်ရဲ့ computer user name ကိုကျွန်တော်တို့ user name ကတခြားတရားရရဲ့နာမည်တွေဝင်နေတယ်ဒါမှမဟုတ်ကျွန်တော်တို့ကိုယ့်ရဲ့ computer နာမည်လေးကိုကျွန်တော်တို့ပြောင်းလဲခြင်းနဲ့ဆိုရင်တော့အခုနီလန်းနှစ်ခုတည်းကမှကိုကြိုက်တဲ့နီလန်းတစ်ခုကိုအသုံးပြုပြီးတော့မှပြုလုပ်လို့ရမှာဖြစ်ပါတယ်အဲ့တော့ဒီသင်ခန်းစာလေးကကျွန်တော်တို့မေးထားတဲ့သင်တန်းသားလေးအတွက်လည်းဖြည့်ချပြီးသားလေးဖြစ်အောင်ဒီသင်ခန်းစာလေးကိုပြုလုပ်ပေးလိုက်ရခြင်းဖြစ်ပါတယ်အကယ်၍သိပြီးသားလူတွေလည်းပါမှာပါเนาะတကယ်လို့မသိသေးတဲ့သူတွေကတော့ဒီနီလန်းနှစ်ခုတည်းကမှကိုကြိုက်တဲ့နီလန်းကိုအသုံးပြုပြီးတော့မှကိုယ့်ရဲ့ computer user account name လေးကိုချိန်လို့ရမှာဖြစ်ပါတယ်ဒီတော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းထားလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ